ဒီလေးမင်္ဂလာပါကိုမြတ်သူရဝင်းပါကိုမြတ်သူရောင်းဝင်ဟုတ်ကဲ့ပြောပါခင်ဗျာဟုတ်ကဲ့ကျွန်တော်လေးဒီတရားစခန်းအမှန်တမ်းပြောရင်အလုတ်ကလည်းများတော့လီပြီးပါမလားပြီးပါမလားပြီးပါမလားနဲ့ပြီးတဲ့အထိရအောင်ကျွန်တော်ထိုင်သွားပြတာဘာကြောင့်လဲဆိုတော့ဆရာတို့ဖျားပေးတဲ့နောက်ပိုင်းသင်ခန်းစာတွေကတနေ့နဲ့တနေ့တကယ့်ကို drama ပဲကိုညီရဲ့သိလားတကယ့်ဟုတ်ကဲ့ exciting ပဲအဲ့တော့ဘယ်လိုပြောမလဲဆိုတော့ပထမတော့အကိုအမှန်တမ်းပြောရင် drop out လုပ်ဖို့ချိန်ချင်းစဉ်းစားရမှာအကိုကအလုတ်တွေကလည်းများတော့ဒါပေမဲ့တနေ့တနေ့တွေ့တဲ့ experiences တွေတောင်းလीမရက်နိုင်တော့ဘင်းနဲ့နောက်တနေ့ဘာဖြစ်အောင်လဲနောက်တနေ့ဘာဖြစ်အောင်လဲပေါ့နော်ဒီသမထရက်တွေပုံစိုးတာပေါ့အဲ့လိုမျိုးကိုနောက်ဆုံးဒီပြီးတဲ့အထိကိုတိုင်သွားတာဒီဟုတ်လကိုဲ့အတွေ့အကြုံမျိုးကလည်းအခုထင်နေဘလို့မှမလွယ်ပါဘူးအမတန်လဲကိုကြီးတို့လည်းကျေးဇူးတင်နေနောက်အထူးဖြင့်တော့ဆရာတို့ဖះပေါ့နော်ကိုတို့တကယ့်သူငယ်တန်းလေးတွေမရေးတတ်သေးတဲ့ကလေးတွေကိုလက်ကိုကိုင်ပြီးရေးတတ်တယ်လို့ရေးတတ်အောင်သင်ပေးတဲ့ဆရာတို့ဖះရဲ့ကျေးဇူးကိုလည်းအချိန်ချိန်တည်းကနေကိုဦးနှိပ်ပြီးချက်ခိုးပါရဲနောက်ဒီလိုမျိုးအစီအစဉ်လေးတစ်ခုပေါ့နော်တကယ်ကိုဒီအပြင်မှာတာမန်အဖြစ်မမျှော်မှန်းနိုင်ဘူးပေါ့ဒီလို online ကနေပြီးတော့ဆိုတာဒီလိုအစီအစဉ်လေးဖြစ်အောင်လုပ်ပေးတဲ့ညီလေးတို့ဒီ admin group ကိုလည်းတအားကျေးဇူးတင်တယ်ဒါအမှန်တမ်းပြောတာโอเคပါခင်ဗျာအခုလိုမျိုးနကောြက်တဒွီေကမှတ်သားဖို့ခင်ဗျာဟုတ်ကဲ့ now ကိုတို့ဒီအားထုတ်တဲ့အခါမှာလေးပေါ့နော်ဒီအထူးဖြင့်တော့ကိုကဝိပဿနာဘက်ကိုနည်းနည်းလေး emphasize လုပ်ချင်တာပါဝိပဿနာဘက်မှာအခုဒီတရားလျှောက်တာလေးကိုညီတို့ကြားမှာပါဒီဝီစီကိစ္စရှင်းတဲ့အပိုင်းပေါ့နော်ပြည့်စရာပြိဂဟဉဏ်ပိုင်းမှာဆိုတော့အတအားရပါတယ်အခုတို့လည်းငယ်ငယ်တုန်းကမှန်တမ်းပြောရင်စာရီဖတ်တော့စာသိပဲသိတာငါညီရဲ့အခုကစာသိနဲ့လက်တွေ့အသိအားအင်မတန်ကွာပါတယ်ဒဟုတ်ကီဲ့တော့ပေါ့နော်ဆရာတို့ဖះပြောတဲ့ဒီဟိုအတ္တရဲ့အဝိဇ္ဇာရဲ့တဏှာရဲ့ဥပါဒံရဲ့ကံရဲ့အာဟာရကြောင့်ဘဝတစ်ခုဖြစ်တယ်ဆိုတာကိုထင်ထင်ရှားရှားကိုသိခဲ့ရတယ်ပေါ့နော်နောက်အခုအရင်လဲတရားစခန်းတချို့အားထုတ်ပူပါတယ်အဲ့မှာတော့အခုတို့ဒီလိုပေါ့နော်အမှန်တိုင်းပြောရင်ရုပ်ကဲ့ချုပ်တာလောက်ပဲသိတာအခုဒီရောက်တော့မှအဲ့ဒီနောက်ဆုံးအဆင့်လေးတွေမှာဒီဘဝင်ဒီပါခေါ်လဲရင်ကျိုင်းမှာ site ရှုနေတဲ့အချိန်မှာဒီနံကလေးတွေချုပ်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 သွားတာဘယ်လိုပြောမလဲအခုအနေနဲ့တော့ဘာမှတန်တရားလည်းမရှိတော့ဘူးအဆုံးအစုံအထိလည်းအခုစိတ်ထဲမှာနားလေသွားတယ်အင်မတန်လေးကျေနပ်အားရပါတယ်ငါမြည်မှန်ပါတယ်ခင်ဗျအဲဒီကောင်ကတရားလျှောက်တာကိုကျွန်တော်အမြဲတမ်း view site ပြီးတော့ကျွန်တော်လာတော့ပါတယ်အရန်ကိုအားရဆရာကောင်းတဲ့ကျွန်တော်ယောဂီတူဖြစ်ပါတယ်ခင်ဗျဟုတ်ကကဲိုမြတ်သူတို့ကဝင်ရဆိုရင်ပြောမယ်ဆိုရင်ကျွန်တော်တို့ဟိုနှစ်ပြည်ဓမ္မပြည်ဘုရားစီတီကျွန်တော်ဖူးမြော်နိုင်ခဲ့တယ်စူပါမနီစီတီဖူးမြော်တဲ့အခါမှာမှားပြီးတော့ဟုလတ်ောတတ်စယ်ီဟုတတ်ီကျွတန်ယ်တော်ရောက်သွားတယ်ပေါ့နော်အဲ့လိုမျိုးအစားကျွန်တော်ဖတ်ပြပါတယ်ဟုတ်ကဲ့အဲ့တော့ကိုမြတ်သူတို့ဝင်ရဟိုအလုတ်ကင်ဘာလုတ်တယ်လဲဆိုတာကျွန်တော်ခြားယောဂီကိုတိကျလို့ရမှာမသိဘူးခင်ဗျဟုတ်ကဲ့ကျွန်တော်ဆရာဝင်ပါခင်ဗျကျွန်တော်ကဒီ HIV AIDS နဲ့ပတ်သက်တဲ့စီမံကိန်းတစ်ခုမှာ project manager ပါစီမံကိန်း manager ပါโอเคပါခင်ဗျာအခုလိုမျိုးကျွန်တော်တို့ဟောပေါ့နော်အခွင့်ပညာတက်လူတစ်ယောက်ကကျွန်တော်ဒီလိုမျိုးလက်ပြီးပြမပြည်တွေမှာကျွန်တော်တို့တောသွားပြီးဖျားဖို့တဲ့အခါမှာဖျားဖို့ပြီးတဲ့အခါမှာဘယ်လိုမျိုးဟို feeling လေးရခဲ့လဲမသိဘူးခင်ဗျာဟုတ်ကဲ့အမှန်တိုင်းပြောရင်ငါကြီးအကိုတို့လည်းငယ်ငယ်တုန်းကတော့မယုံဘူးပေါ့နော်အမှန်တိုင်းပြောတာနော်ဒီလိုမျိုးဟိုစာထဲမှာပဲဖတ်ဖူးတာရှိတာဟုတ်အခုဒီမှာကျတော့အကိုနဲ့အတူဒီယောဂီတွေလည်းအကုန်လုံးတွေ့ခဲ့ပါပြီ။ဒါကြီးကဟိုစိတ်ကူးရင်တာလည်းမဟုတ်တကယ်ဟို direct experience ပေါ့။အခုဆိုလူကိုယ်တိုင်ရောက်သွားလို့ခံစားရတာလေ။နော်ဟုတ်ကဲ့ဆိုတော့မမှားလည်းမမှားနိုင်ဘူး။စိတ်ကူးရင်တဲ့ဒီ imagination fantasy မဟုတ်ဘူးဆိုတာလုံးဝသိကြတယ်ငါကြီး။နော်။နောက်တချို့နေရာတွေဆိုရင်အကိုတို့ဒီလိုခန္ဓာကိုယ်ရဲ့ထိတွေ့မှုခံစားမှုတွေပါရတယ်ပေါ့နော်။ဥမာလောင်းတော့ကက်သဖာစီပရင်အစ်ဘာခေါ်လဲဒီရှင်သူမြတ်ကိုဖူးတယ်ဆိုရင်သူ့ရဲ့ဒီခြေထောက်ကိုကိုယ်နှစ်ဖူးနဲ့ထိခဲ့ရတဲ့ sensation လေးတွေဥမာငရေပြည့်တဲ့ခေါ်လဲနှကားပြည့်သွားတယ်ဆိုချမ်းလာတာလေးတွေနောက်ခြေထောက်မှာရေဆူဆူခံစားမှုလေးဖြစ်တာလေးတွေဒါလေးတွေကကြတော့အခုတို့ဒီလိုစိတ်ကူးယဉ်မှုနဲ့ဆိုတာအင်မတန်ခွဲခြားလို့ကွာပါတယ်တူလဲမတူဟုတ်ကဲ့ပါတကယ်တရားတော်ကတန်တိထိကွာပါပဲငါကြီးနော်ဟုတ်ကဲ့ပါခင်ဗျအဲ့လိုအကိုခံစားရပါတယ်။နောက်ဒီလိုမဟာဗောဓိမြိုင်ဆရာတို့ဘုရားကြီးဒီမြောက်ကျွန်းမှာကြွတာမျိုးဆိုလေအကိုအပန်းတိုင်းပြောရင်မဟာဗောဓိမြိုင်ဆရာတို့အကိုတို့အိမ်မှာဒီလိုပေါ့နော်ဟိုတရားလဲအကိုမနာဘူးပါဘူးဒီလိုကိုးကွယ်တဲ့အနေအထားမျိုးလဲမဟုတ်ဘူးဩဒီလိုပဲတူတူငါငါပြောတော့ကြားဘူးတယ်ဒါတော့ပဲရှိတာအကိုကိုးစိတ်ထဲလဲမစွဲဘူးဒါနဲ့မြောက်ကျွန်းမှာကြီးတဲ့အခါကျတော့လေဘုရားစီဒီရှိလားလို့ကြီးတဲ့အခါကျတော့သူကစိတ်ထဲဘလို့သိလိုက်လဲဆိုတော့ဘုရားစီဒီမဟုတ်ဘူးဒီမှာကြီးဆိုတဲ့သဘောမျိုးနဲ့ပြတော့အကိုအမတန်အံ့ဩတယ်ပါမှဆိုလို့လဲအကျဉ်းချင်းကိုပြန်ပြန်ကြည့်တယ်ထင်ထင်ရှားရှားပြက်ပြက်ထင်ထင်ကိုတွေ့ရတာဆိုတော့လေအမတန်ကိုအားရစရာကောင်းတယ်အခုကိုတည်းကကိုရှင်းရုံမှာပြောသေးတယ်ဟိုပါပေါ့နော် personal message ပါဒီတရားမျိုးကတကယ်တော့ကဘာကျော်အားမဲ့တရားလို့တကယ်ကမှန်ပါတယ်မှန်ပါတယ်ခင်ဗျအနောက်နိုင်ငံသားတွေဆိုအခုထင်ပါတယ်ပုံယုံမှလိမ့်မယ်ဘာကြောင့်လဲဆိုတော့ဒါအမတန်လဲဟိုပေါ့နော် scientific လဲဖြစ်တယ် realistic လဲတအားဖြစ်တယ်ဆိုသူတို့ဟိုဒါအခုတို့ထင်တယ်ဒီလို language barrier တခုကိုကျော်ဖြတ်နိုင်အောင်လုပ်ပြီးတော့သူတို့နားလည်အောင်ပြောပေးနိုင်တယ်ဆို
တကယ်ကမ္ဘာကျော်သွားနိုင်ပါတယ်။နောက်အခုယင်းနေရဆန္ဒပေါ်ကနေဘယ်လိုမှတော့ပြောရမှာမဟုတ်ပါဘူး။အခုကြည့်နောက်နိုင်ငံတွေမှာလူတွေကအင်တန်တနာစရာကောင်းနေတယ်။သူတို့မှာသူတို့အားထားရပေါ့နော်။ဒီအတက်ပညာတွေရုပ်ပိုင်းဆိုင်ရာချမ်းသာမှုတွေကတကယ်သူတို့လုံခြုံမှုတွေမပေးနိုင်ဘူးလေ။အခုလို့ဆိုအခုစိတ်ထဲမှာဘာပဲဖြစ်ဖြစ်လုံခြုံမှုရှိတယ်။အားကိုးရအောင်လေအမှန်ကိုသိတယ်။အဲ့လိုဖာမျိုးတွေသူတို့အင်မတန်ကိုရစေချင်တယ်တကယ်ပြောတာ။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါကျွန်တော်တို့ရည်ရွယ်ချက်ကလည်းကျွန်တော်ဒီတရားကျွန်တော်ကဘာအနှံ့ကျွန်တော်ပြန်သွားအောင်ကျွန်တော်တို့နောက်ဆောင်ချင်တယ်ပေါ့နော်ဒါပေမဲ့လည်းအခုလိုပြောသလိုမျိုးအပီးရဲ့စကားကြားတာကျွန်တော်ရည်ဝမ်းသာပါတယ်ဟုတ်တယ်ဟိုအကိုတို့အကူညီလိုတယ်ဆိုလဲဖယ်လိုပဲတောင်းတောင်းတနေရာဖြစ်ဖြစ်ပေါ့နော်လိုအပ်တယ်ဆိုအချိန်ကြီးတော့ပါရေမြန်လို့တော့နော်ဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်တယ်ဘယ်လိုမျိုးဟာ sharing လုပ်ပြီးရဲ့ကိုမြတ်သူတော်ဝင်ရိုက်တယ်ရှိပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဒါရောမြတ်သူတော်ဝင်ရှိသည်လားမသိခင်ဗျာကျွန်တော်မေးဖို့တစ်ခုကြံသွားလို့ခင်ဗျာဟုတ်ကဲ့ရှိပါတယ်ငါမြည်ပြောပါဟုတ်ကဲ့ကိုရှုပ်ဟောတရားရှုပ်တဲ့အထက်မှာပေါ့နော်ကိုဟောပါတော့ဒီကြီးပေါင်းတက်တဲ့ယောဂါပျောက်သွားတယ်လို့ဟိုပြောဟုတ်တယ်ဟုတ်တယ်ငါမြည်အဲ့ဒါလေးအင်မတန်အံ့ဩဖို့ကောင်းတယ်အခုစီမှာဒီကြီးပေါင်းဖြစ်နေတာចောင်းသားဘဝတွေကပေါ့နော်ဆေးចောင်းတက်တဲ့ညဖြစ်နေတာတော်တော်ဆူဆူဝါခံရတာဒီတရားမဝင်ခင်နေရဆိုမနေ့အေးရထားလိုက်ရင်လေအဲ့လိုလူကတခါတောင့်တင်းကြိုက်ခဲပြီးတော့ဘောနမူလဲမူအခုပထမတရားစထိုင်တဲ့နေ့တွေကမူတယ်မူလို့ညိတ်ကနေညိတ်ကနေဖြစ်လို့အမှန်တိုင်းပြောတာမထိုင်တော့ဘူးအဲ့လိုတွေဖြစ်တာဒါနဲ့အင်တန်အောင်စရာကောင်းတယ်ငါကြီးအခုဆိုလေဟိုလူကဘယ်လိုပြောမလဲပော့ပါပြီးတော့ဒီဝေဒနာနေလေအခုဆိုရှာလို့ကိုမရတာသိလားဟုတ်ကဲ့ပါခင်ဗျအင်းအင်းတကယ်အဲ့လိုမျိုးဖြစ်သွားတာဟိုဟာအခုခံစားခဲ့ရတာဟိုဟာပေါ့ចောင်းသားဘွားတွေကဆိုဘယ်နှစ်လောက်ရှိသွားလဲမသိဘူးအာကြာပြီပေါ့အခုဆိုရင်ចောင်းသားဘွားဆိုအခုထင်တယ်မရှိဘူးဆိုနှစ်20လောက်ရှိပြီပေါ့20လောက်ရှိရင်ဟာမှာအခုဒီရစကန်ပြီးမှာလုံးဝပျောက်သွားတဲ့ပုံစံမျိုးပေါ့နော်ဟုတ်တယ်ညီအခုတို့ဒီလိုပေါ့နော်ဆေးပညာပိုင်းနဲ့ပတ်သက်တဲ့ treatments တွေလည်းအကုန်ယူဦးတာပဲမတတ်တာဘူးဒီလိုပဲစာပြန်ဖတ်လိုက်တယ်အလေးမလိုက်တယ်ဆိုဖြစ်တာပဲဒါနဲ့ဒီမှာကျတော့အအောင်စရာကောင်းလောက်တနေ့ရလေးဟိုတရားရက်ကြာလာတိုင်းနဲ့မျှတော့ပေါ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 ့သွားပြီအဲ့ဒီဟာတွေကမရှိတော့ဘူးသူပြန်တိတာတာတောက်တာတင်းတာလုံးစက်ထဲမှာရှိကုန်မရှိတော့တာဟုတ်ပါဘူးအခုသတိထားမိတာဆိုရင်အဲ့ဒီဟိုဆရာတော်လိစားဖြတ်စားလုပ်ခိုင်းပါအောင်လားအဲ့ဒီမှာအခုဘယ်လိုတွေ့လဲဆိုတော့အဲ့ဒီနေရာလေးကို site ကြည့်လိုက်တော့သူကရှောင်းနေတာလေးနေရာလေးလည်းတွေ့တယ်နောက်ကတော့အာယုံကျော်လေးပေါ့လေဒီပင်မအာယုံကျော်ကြီးရထွက်တဲ့အာယုံကျော်လေးညက်နေတာလည်းတွေ့တယ်နောက်တော့အဲ့ဒီနေရာအလိုဟွာနဲ့နဘိန်းနဲ့ဖြတ်ပြီးစားလိုက်တယ်နောက်ဝိပဿနာကြတော့လည်းအခုကဘယ်လိုလုပ်လိုက်လဲဆိုတော့အဲ့ဒီနာဟိုအဲ့ဟိုကအယိုးစုကြီးပြိုပြက်နေတဲ့နေမှာလို့ site ပြီးကြည့်လိုက်တဲ့အခါကျအဲ့ဒီနာအယိုးလေးတွေအဲ့မှာရှိတဲ့ဖွဲ့စည်းပုံလေးတွေထောက်ခနဲလို့ကျိုးပြီးတော့ဟို fragments လေးတွေပေါ့အပိုင်းလေးတွေဖြစ်ပြီးလွတ်ထွက်သွားတာတွေ့တယ်။အဲ့လိုဖြစ်ပြီးတော့မဖြစ်တော့ဘူးညီလေးရဲ့။မတန်ဟိုအန်ဩစရာပါပြောလို့လည်းမကုတ်ထိုင်ပါဘူးဒါတွေ။ဟုတ်ကဲ့ညာ။နော်ဟုတ်တရားရဲ့ထူးခြားချက်တွေပေါ့နော်။အမှန်ပါပဲအမှန်ပါပဲငါကြီး။တကယ်ဟိုဒါနောက်အခုပြောချင်တာလေးကိုအားလုံးပေါ့နော်ယောဂီတွေနောက်ဝင်မဲ့ယောဂီတွေအားပေးတင်တာ။ဘာမှလည်းမတွေးပါနဲ့ဆရာတော်ဖျားခိုင်းတဲ့အတိုင်းလုပ်ပါလို့အခုအားပေးတင်ပါတယ်သိလား။ဟုတ်ကဲ့ပါခင်ဗျာကျေးဇူးများတယ်။ဆရာတော်ခိုင်းတဲ့အတိုင်းရောက်ပြီးတော့မရောက်ပြီးတော့နားထောင်နေတဲ့ထဲမှာလည်းယောဂီအစ်စ်တွေပါပါတယ်ခင်ဗျာ။ဟုတ်ကဲ့ဆရာတော်ဖျားခိုင်းတဲ့အတိုင်းလေးဟိုတောင်းတောင်းမြောက်မြောက်လည်းမတွေးပါနဲ့ယုံယုံကြည်ကြည်နဲ့သာလုပ်ပါသူကျွန်တော်တို့ကိုယ်တိုင်လည်းလေတွေးခဲ့မိတာပါဟုတ်ပါမလားပေါ့နော်အမှန်တိုင်းပြောတာဖြစ်ပါမလားပေါ့ဒါနဲ့အန်ဝန်ဆရာကောင်းတာတကယ်လို့ရင်အဟုတ်ကူဖြစ်ပါတယ်ဒီလားအခုအဲ့လိုအားပေးချင်ပါတယ်ဟုတ်ကဲ့ပါခင်ဗျာဆရာတော်ခိုင်းတဲ့အတိုင်းတကယ်တွေ့မသိနာလိုက်တာပါလို့အခုပြောချင်ပါတယ်ဒီလားဟုတ်ကဲ့ပါခင်ဗျာအခုလိုအားပေးတဲ့ခါကြောက်ကြပြီးရဲ့အခုလည်းကျေးဇူးအများကြီးဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်